ားလုံးဝင်လာပါမင်းနဲ့ဝေးပြခိုင်းစီစဉ်ရည်ချိုးဆိုပါတယ်ဒီဒီကောင်ကျွန်တော်မျှဝေခြင်းနဲ့အကြောင်းအရာတွေပါလဲဆိုတော့အောင်မြင်လို့တဲ့ business လုပ်ငန်းရှင်တိုင်းကျင့်သုံးသင့်တဲ့အာသုံးလုံးအကြောင်းကိုကျွန်တော်မျှဝေခြင်းပါတယ်ဟုတ်ပါတယ် 3R လို့ခေါ်ပါတယ်အာသုံးခုနံပါတ်1 R နံပါတ်1 R ပါလဲဆိုတော့ right knowledgeမှန်ကန်တဲ့ဘုဟုသုတတွေမှန်ကန်တဲ့ဤပညာတွေကျင့်သုံးဖို့လိုပါတယ် right knowledge ကဥမာဆိုတော့ကျွန်တော် sales ဆိုရင် sales နဲ့ပတ်သက်တဲ့ဘယ်လိုလုပ်အောင်မလဲဘယ်လိုရောင်းအောင်မလဲ sales ဒီအရင် business မှာလိုအပ်တဲ့ skills တခုဖြစ်ပါတယ်ဘာလို့လဲဆိုတော့ sales equal income sales ဒီ income နဲ့အတူတူပါပဲ sales မရှိရင် income မရှိနိုင်ပါဘူးဆိုတော့ပထမအား right knowledgeကျွန်တော်ရဲ့ sales ဖြစ်ရင်ဖြစ်မယ် HR နဲ့ပတ်သက်တဲ့ knowledge ဖြစ်ရင်ဖြစ်မယ် finance နဲ့ပတ်သက်တဲ့ knowledge ဖြစ်ရင်ဖြစ်မယ် marketing နဲ့ပတ်သက်တဲ့ knowledge ဖြစ်ရင်ဖြစ်မယ်ကိုယ့်ရဲ့ business မှာအဲ့ right knowledge အရင်ကိုလိုအပ်ပါတယ်ဒုတိယအားကဘာလဲဆိုတော့ right vehicle ဒါပေါ်တော့မိမိသုံးမဲ့မဟာဗျူဟာတစ်ခုမိမိလက်ရှိရှိနေတဲ့နေရာတွေပေါ့ကိုယ်သွားချင်တဲ့နေရာကိုယ့်ရဲ့ business အောင်မြင်မှုလမ်းကြောင်းတော့တွားတဲ့အခါမှာ right vehicle လို့ခေါ်တယ်။မှန်ကန်တဲ့နည်းလမ်းတွေသုံးဖို့လိုပါတယ်။မှန်ကန်တဲ့နည်းပညာရှင်တွေနဲ့တွေ့ဖို့လိုပါတယ်။မှန်ကန်တဲ့အကြောင်းအရာတွေကိုလုပ်နေဖို့လိုပါတယ်။နောက်ဆုံးအားကတော့အရေးအကြီးဆုံးအရန်ကိုအရေးကြီးတဲ့အားဖြစ်ပါတယ်။အဲ့ဒါပါလဲဆိုတော့ right you ဟုတ်ပါတယ်။ဒီဗီဒီယိုကြည့်နေတဲ့မိတ်ဆွေတို့ကိုယ်တိုင်ပဲဖြစ်ပါတယ်။ right youright you ကပါလဲဆိုတော့ဥမာဆိုကြပါဦးကျွန်တော်တို့ site တဲ့အပင်ကကျွန်တော်စားခြင်းတဲ့အသီးတွေတည်းအသီးဆိုရင်ကျွန်တော် site တဲ့အဆစ်တွေဘေးအဆစ်ဖြစ်မှရပါလိမ့်ဒီလိုမှသာလျှင်ကျွန်တော်တို့ဒီခုနမိမိလိုချင်တဲ့အောင်မြင်မှုကိုရမှာဖြစ်ပါတယ်အဲ့တော့ဒီလုပ်ငန်းတွေအကုန်လုံးသွားဖို့အတွက် right knowledge ရှိနေမယ် right vehicle ရှိနေမယ်ဆိုရင်နောက်ဆုံးအရေးကြီးတာတော့ right you attitude တွေအလေးအကျင့်တွေ behavior အပြုမူတွေဒါတွေအလုံးမှန်ကန်ဖို့လုပ်နေပါတယ်မိတ်ဆွေ right you ဖြစ်အောင်အရင်လုပ်ပါright vehicle တခုကိုရွေးပါ right knowledge တွေပိုင်ဆိုင်အောင်လေ့လာပါတည်ယူနေပါဒါဆိုရင်မိတ်ဆွေရဲ့လုပ်ငန်းမှာဘယ်လုပ်ငန်းမျိုးပဲလုပ်နေပါစေအောင်မြင်မှာမဟုတ်ချပါဘူးဟုတ်ကဲ့ပါအားလုံးရဲ့အကျိုးရှိတဲ့ video တစ်ခုလို့လုံချီပါတယ် everything rises and falls on leadership အရာအားလုံး campaign တခုရဲ့အောင်မြင်မှုကြာရှုံးမှုအားလုံးကိုခေါင်းဆောင်ဖို့နေပဲဆိုင်ပါတယ် bye for now